ဆဘေးဆောင်ပြည်သူတွေရဲ့မြေယာရပိုင်권နဲ့ပတ်သက်ပြီးပြည်내ငါးခုကဆဘေးဒုက္ခသည်ရေးကူညီနေသူတွေကဒီနေ့မှာသဘောထားကြေညာစာရန်ထုတ်ပြန်ခဲ့ပါတယ်။ဒီကြေညာစာရန်မှာတော့စစ်ပွဲတွေကြောင့်အကြောင်းမျိုးမျိုးနဲ့ဆုံးရှုံးသွားခဲ့တဲ့မြေနေရာအလုံးကိုငခုမူရင်းပိုင်ရှင်တွေဖြစ်တဲ့ IDB နဲ့ Refugee တွေထံပြန်လည်လွှဲပေးဖို့ IDB တွေကိုနေရာပြန်လည်ချထားပါကနိုင်ငံရေးအမှတ်ခံချက်ရှိတဲ့ငင်းချင်းရေးသဘောတူညီချက်ရရှိပြီးမှဆောင်ရွက်ဖို့သူတို့ကိုမူရင်းဟိရွာဒေသတွေမှာလွတ်လပ်စွာပြန်လည်လုပ်ကိုင်မှုစတာတွေကိုတောင်းဆိုထားပါတယ်။ဒီသဘောထားကြေညာချက်ကိုတော့ကချင်၊ကရင်နီ၊ကရင်၊မွန်နဲ့ရှမ်းပြည်နယ်ကစစ်ဘေးရှောင်ရေးကူညီနေသူတွေကပူးပေါင်းထုတ်ပြန်လိုက်တာပါ။ကျွန်တော်တို့ရဲ့ IDV Refugee ဆိုတာကျွန်တော်တို့မြန်မာနိုင်ငံကဖြစ်တယ်။နော်။သူတို့တွေမှာလည်းဒီဖြစ်စဉ်တွေဒီအပြောင်းလဲတွေထဲမှာသူတို့တွေကခွင့်ရအပြင်းအဝရှိတယ်။သွားနေတဲ့နေရာချင်းချင်းနေရာဥပဒေတွေပြောင်းလဲတွေမျိုးမျိုးထပ်နေတာဒါပေမဲ့မစ္စနာကဒီ IDP refugee တွေနဲ့ဘလောက်ပေါင်းဝင်ခုရှိသေးလဲနောက်ပြီးတော့သူတို့တွေပြန်လာမယ်ဆိုလို့ရှိရင်သူတို့ရဲ့အိုးအိမ်နေရာဒီလုံခြုံမှုတွေကဘလောက်ရှိသေးလဲဘလောက်ကာကွယ်ပေးနိုင်မလဲနောက်ပြီးတော့ဒီချိန်မှာစစ်ပွဲတွေကဖြစ်နေသူတို့တွေကဘယ်ချိန်ဘယ်ခါပြန်လာရမှန်းလည်းမသိဘူးဒီတော့မပြန်လာခင်ချိန်ထဲမှာရောသူတို့တွေရဲ့နေရာတွေလုံခြုံမှုတိုက်ရောအစိုးရအနေနဲ့ဘလောက်တာဝန်ယူနေနိုင်လဲဒါကြောင့်မလို့သူတို့တွေကဒီခွင့်ရတွေနဲ့ပတ်သက်ပြီးတော့ဒီဟာကိုတော့တော့ရောစစ်ဘေးရှောင်ပြည်သူတွေရဲ့မူလနေရာတွေမှာစခန်းချတပ်ဆွဲထားတာတွေသူတို့ပိုင်ဆိုင်တဲ့မြေနေရာတွေကိုရင်းနှီးမြှုပ်နှံမှုအတွက်လုပ်ပိုင်ခွင့်ချထားတာတွေရှိနေရလို့လည်းသိရပါဗျ။ဒါအပြင်မြေလွတ်မြေလန်းနဲ့မြေရိုင်းစီမံခန့်ခွဲရေးဥပဒေက IDP နဲ့ Refugee တွေရဲ့မြေယာပိုင်ဆိုင်ခွင့်စနစ်နဲ့မြေယာလုံခြုံရေးကိုချိန်ချောက်နေတာကြောင့်ဒီဥပဒေကိုလည်းပယ်ဖျက်ပေးဖို့သဘောထားကြေညာချက်စာရမ်းမှာထည့်သွင်းတောင်းဆိုထားပါဗျ။